ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အောင်တပြေပန်းနဲ့ကြိုကြမည်တဲ့လက်ရှိຫນွေဦးတို့၏အနေအထားများပြောပြပါပြီ။တောင်းတဆဆမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဒီလေးစားပါတော့ဘီတူလူထုအပေါတို့ခင်ဗျာဒီနေ့ဟာဆိုရင်အောင်တပီဟာကျွန်တော်တို့မြန်မာပြည်သူလူထုတွေရဲ့လက်ထက်မှာရောက်ရှိနေပြီဖြစ်ပါတာ။တနည်းအားဖြင့်ပြောမယ်ဆိုရင်အရေးတော်ပုံကြီးအောင်ရမည်ဆိုတဲ့ဥစ္စာကိုလည်းကျွန်တော်တို့ဟာမနီးမဝိမှာအရေးတော်ပုံဟာအောင်တော့မယ်ဆိုတာကိုအောင်တပြည်နဲ့အတူဒီနေ့အောင်ပွဲနဲ့အတူကျွန်တော်တို့ဟာဒီမျော်နေတဲ့နေ့တွေဟာရောက်ရှိလာနေပြီဖြစ်ပါတာ။ကျွန်တော်တို့ဒီမြန်မာပြည်သူလူထုတွေရဲ့ဒီမိုကရေစီကိုချစ်ခင်များနှုတ်တဲ့တာမကပဲနဲ့ဖင်ဒရောစနစ်ကိုအကောင့်ထဲပေါ်ပြီးတော့မြန်မာနိုင်ငံမှာနှစ်ပေါင်း80ကျော်ကေစာယောကာလိုဂျာဂျီနေခဲ့တဲ့ရှိနေခဲ့တဲ့အာနာစစ်စနစ်ချစ်ကိုအစိုးတာဖို့ရအတွက်ကျွန်တော်ဒီအောင်တပီဟာဒီနေ့ဆိုရတော့ကျွန်တော်တို့ပြည်သူလူထုတွေရဲ့လက်ထက်မှာရှိနေပြီဖြစ်ပါတယ်။ဒီနေ့မြန်မာနိုင်ငံအနှံ့မှာကြည့်မယ်ဆိုရင်လည်းဒီအောင်တပီလေးဒီကိုခိုင်ပြီးမှပြည်သူလူထုရဲ့လှုပ်ရှားမှုဖြစ်တဲ့တိလေးလုံးအောင်တပီတပိတ်ကိုလည်းတချို့နေရာမှာဆင်နွှဲနေတာကိုလည်းတွေ့ရတဲ့အခါမှာအရာပဲကျွန်တော်ဝါတာဝါမြောင်းဖြစ်ခဲ့ပါတယ်ဒီနေ့ကြည့်မယ်ဆိုရင်မြန်မာနိုင်ငံတမိုက်တခြားလို့မှာအခုလိုအကြမ်းဖက်စစ်အာဏာရှင်တွေရဲ့တားစခန်းတွေကိုကြီးကြီးမားမားနဲ့ကျယ်ကျယ်ပြားပြားနဲ့စခန်းတွေကိုတိမ့်ပိုင်နိုင်ခဲ့တယ်ဆိုတာဟာမြန်မာတမိုက်မှာမရှိတာကိုလည်းတွေ့ရပါတယ်တစ်ဖက်ကကြည့်မယ်ဆိုရင်လည်းမြန်မာနိုင်ငံတမိုက်မှာဒီလောက်အထိရဲစဲချချုပ်တဲ့လူမဆန်တဲ့အာနာရှိတွေကိုလည်းကျွန်တော်တို့ဒီတခါကလွှဲလို့တမိုက်မှာမတွေ့ခဲ့တာကိုလည်းကျွန်တော်အလုပ်အသိဖြစ်ပါတယ်အခုဆိုရင်တော့လူပဆန်းနဲ့ပြောလို့မရတဲ့လူပဆန်းနဲ့မပြောနိုင်တော့တဲ့ရဲစဲချချုပ်ချင်းကိုမြန်မာနိုင်ငံအနှံ့မှာကျွန်တော်တွေ့နေရပါတယ်လွယ်ခဲ့သောရဲပေါင်းတထောင်ကျော်ကိုကြည့်မယ်ဆိုရင်မြန်မာနိုင်ငံပြည်သူလူထုရဲ့ဘဝအထက်မှာရဲပေါင်းတထောင်ကျော်ဖြတ်စီချင်းရှုရှုချင်းတိတ်ဆုပ်ချင်းအကြဖဲချင်းကျွန်တော်ဒီအထုတစ်ဖြစ်ပြည်သူလူထုရဲ့အသက်အိုကိုလည်းကြည့်မယ်ဆိုရင်အခုဆိုရင်တော့ဒီအကြဖဲရှာနာစီဒီက9000နိပါကိုစာတီကျောင်းဖရာကျောင်းဖုန်ကြီးကျောင်းအပါဝင်ဖြတ်စီခဲ့ပါတယ်တစ်ဖက်ကကြည့်မယ်ဆိုရင်လည်းသူတို့အာနာရှင်ဒီရဲ့ရဲစဲချချုပ်ချင်းဟာပြည်သူလူထု9000နိပါရဲ့ဘဝကိုလည်းဒီတိုက်ပဲသူတို့ကချက်ကလေးဝက်ကလေးဒီတတိစာတွေတတ်ဖြတ်တယ်လို့ပဲသူတို့တတ်ဖြတ်ခဲ့တာကိုလည်းတွေ့ရပါတယ်တချို့နေရာမှာဆိုတော့ပြည်သူလူထုအပြိမဲ့ပြည်သူလူထုဒီကောအရှင်လန်းလာမိဒီရှုပ်ပြီးမှတပ်ဖြတ်တာကိုလည်းကျွန်တော်တွေ့ရပါတယ်ဒီလိုအကြဖက်ချင်းလူမစာချီဟာတကယ်တော့ပြောမယ်ဆိုရင်တော့ကဘာတမိုက်မှာတောင်မှမရှိဘူးတဲ့ဥစ္စာတွေဖြစ်နေဒီ27ရာစုထဲမှာ ISIS တွေရဲ့အကြဖက်ချင်းလူမစာချီကိုပဲကဘာကတွေးခဲ့ရပါတယ်ဒါကလွှဲတော့မြန်မာနိုင်ငံမှာရှိနေတဲ့အာနာစီလူမစာနဲ့စစ်အာနာစီတွေရဲ့ရဲစဲချချုပ်ချင်းနဲ့ဒီဖက်က ISIS တွေရဲ့ရဲစဲချချုပ်ချင်းဟာမြင်မြတ်နေတာကိုတွေ့ရပါတယ်။ဘလောက်ပဲရဲစဲနေစေကမို့ဘလောက်ပဲချချုပ်နေစေကမို့အခုဆိုရင်
Pitulutuya Lem Nelto Seda Nam Soto Sedane Pitulutuya Tati Jok Kuswele Myama Pitulutu Tama on the bee. On Bueriha The Kubi the Ku, the Lai be the Lai, Yao Sinimi Pipare. The Chetama Bear Myama Pitulutu Apanchigule Garwa Pujone, Go Pujone, Lisa Jow. Pisa ket me aluhale. A chitane akama. A sapa miaswa. Piaia misuracule. Chonodo. Yuji sitchimbare. Susu keto a qui alo. Susu keto sisi usa alugu. Susu keto nangaye a qui alugule. Choduha. Macha kima. A colo. Piaia se yamesude. Tarita chachine. Yuji chinhale. Myama pitulu tuye. Naloda tema, Sinida gole to the Duida kama, to know Wamna wata bido, go you maso pimibale. Yosina garo, Chiki lisa bado bidu to bado kimia. Di don la zigo jonoha, a culo, jonoha, mome dumnet, a she a hone au buenet, si nuni de chima, to know do ye silo chini, to know yingo chini gole, a dika tapido. ตะยองเนี่ยเตี่ยวจรุหากูกีกูงีปั๊บปุ๊บไปมาเซเลสฉิเตจะบาซอดีอานาซิสนิสุจิเกษายอกาโลเมียนมาตะไมมาผิดเนี่ยองค์สาโกอมิเป็ดฉิมุ่งเนี่ยอธิอมิมะจังจรุหาโนบิ่ดอฉิมุ่งเนี่ยอธิอตุจิเตมะเมียนมานายงาจิโกแลเฟดรอดิโมคราซีนายงาดอจิอภิเนี่ยมะผิดมะชิจรุหาเล็ดต้วยปิ่ดอ จรุหาตะยองเนี่ยเดียวปั๊บปุ๊กกุงีปิ๊ดสู้ตองปิ๊ดยุจินฉิอภิวะเนี่ยอตุฉิเตจะออนายงาตะการีหาแลปีตุลุทุกะนายณีปิสู่ดากูติดาเนี่ยกูปีตุลุทุเพ่มาอีนีนาฉิดิหาแลอาลุปาวิลาเมสู่ดากูတော့จรุหาตีถาปิตาဖြစ်ပါတယ်တစ်ဖက်ကကြည့်မယ်ဆိုရင်လဲအခုလိုမအာလာစီအာနာစီเนี่ยပူပေါင်းနေတဲ့တမ်တော်แท้ကပီตุลุทุဒီကိုလဲ ပြောချင်ပါတယ်ပီတူလူထုနဲ့အတူအောက်ပွဲကိုခါချင်နေဆိုရင်လက်နဲ့ဒီချပါအခုလိုပီတူလူထုကိုစစ်ချိန်ညာပြီးတော့အကြဖက်အာနာစီဒီကဘုတ်ချက်တိုက်ခိုင်းနေချင်းတွေပီတူလူထုအတဲဝီကိုဖျက်ဆီးနေချင်းဒီကနေပြီးတော့ချက်ချရတာပါပီတူလူထုနဲ့ကိုပူပေါပါပီတူလူထုနဲ့အတူမြန်မာနိုင်ငံအနာကတ်ကိုအောက်တပီနဲ့အတူဂျိုဒို ชินวยจ่ายออกจูสู่จ่ายออกสุดาโกပြောချင်ပါတယ်နောက်ဆုံးနေနဲ့ကတော့ကျွန်တို့မှာလက်ထက်မှာအောင်တပီကရောက်နေပြီဖြစ်ပါတယ်ကျွန်တို့မြန်မာပီတူလူထွေလက်ထက်မှာအောင်ပွဲကရှိပါတယ်မြန်မာပီတူလူထွေလက်ထက်မှာမြန်မာနိုင်ငံအနာဂတ်ရှိပါတယ်မြန်မာပီတူလူထွေလက်ထက်မှာဖန်ဒရယ်ဒီမိုကရေစီရှိပါတယ်ဒီဥစ္စာကိုကျွန်တို့ဟာလုံးဝကင်ထားမိမှာကျွန်တို့ဟာ နောက်မဆိုးလက်မမြောက်လောဝအတူစီလုံးငင်ငွတ်စွာနဲ့အစုတ်အထိပါတယ်ရောက်တဲ့အထိခြေတဲ့ကြပါဆိုလို့ပြောရင်းနဲ့ဒီတိလေးလုံးအောင်တပီတပိရဲ့မေခွန်လေးအပိစကားလေးကိုပြောချင်ပါတယ်အယောင်စီတိုင်းကိုဖျားတိခေကောက်ချပေးပါစေမြန်မာနိုင်ငံတော်ကြီးကိုဖျားတိခေကောက်ချပေးပါစေအမြန်ဆုံးဒီအရေးတော်ပို့ကြီးကို အပြစ်ထိတိုင်အောင်အောင်မီတဲ့နေ့တရားမှတရားအောင်မီတဲ့နေ့ကိုအများဆုံးကျွန်တို့တွေရောက်ရှိနိုင်ကြပါစေလို့ဆုမကောင်းတောက်ပေးလိုက်ပါတယ်အရေးတော်ပေါ်အောင်ရမီအရေးတော်ပေါ်အောင်ရမီကျေးဇူးပါ